원 라바비아. 원 라바비아. ตาจีก็กองมาแล้วตาจีก็กองมาแล้วนะอืมกูจะเล่าว่าว่าตัวที่ตําแม่ดีกว่าเนาะซันหายตําแม่ยาล่ะพี่อืมว่าอ๋อว่ามาตีนะพี่จะไตล่ะอสิบ่ชะละไม่ဝင်ไล่เนาะอืมเจ๋งเลยว่ะเจ๋งเลยว่ะอ๋อก็ อ๋อยายๆๆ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 
น้องกองตาฉันน้องนายสิชินเนี่ยดีเว้ยนะกองตาโอ้โหอยู่ตรงนี้ไม่เอาหรอกกระเทียมทั้งแต่กูจีนี่ยามาล่ะโอ้บ่าวอย่าหลายอ่ะเราไปเล่นเลยอ่ะตัวมาล่ะตัวมาพี่เซโรพี่เซโรนำมายาว่ะพี่นะกว่าที่รถตำมาไม่ยาดีล่ะตะตาจิตได้ละพังมีว่ะล่ะตัวมาทายาตมมาล่ะทายาตมมายาสวัสดีค่ะอ่าสังเกตจิโรซินปีบาเรอืมเชฟขอบคุณครับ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 ขอบจ้องเสียอาทิตย์อาทิตย์เพื่อก็ไปเฉยเลยส่วนจ้องเสียอาทิตย์เพื่อนี่เลยเราพี่มาว่ะตอนนี้เราจะนายนายเราพี่มาว่ะเด็กจีเทลุยาเดี๋ยวจีเทลุมีอะไรบ้างนะจีเทลุมีจีเป้เลยบ้างนะจีเทเป้เลยบ้างจีเป้เลยบ้างที่ว่าละสามชิ้นเนาะเนี่ยกวาดที่รู้ไหนบ้างเขาบอกเลยอาพี่บอกเลยกวาดที่รู้นะดีอ่ะเท่านั้นสิชินะดีเท่าเคาน์เตอร์อ่ะเคาน์เตอร์นั้นดีสึกะสึกะเปียวนี่ครับเลยสึกะเปียวเนี่ยอกูก็กินมาเนาะจนก็กูโคยติงเงินบางก็กินล่ะเนาะกินจริงสะบังกูก็อะอย่างเนาะสะบังกูก็อะอย่างบางก็นี่ซึมแล้วเนาะมากูโคจิมาอารุล้วนไปล่ะจ้องเสียไปว่าจีอ่ะสิล่ะสึกะไม่ว่าจะอะไรอะไรอ่ะเนาะเออก็ว่าไปกูจะไปอ่ะนะว่าจะไปกูก็ไปกูก็บ่รู้บ่มาล่ะสาเหตุมาเป็นอะไรพังเป็นอะไรสุพังบ่รู้จีว่าดิบีญิงูนะนี่นี่เลยนะลาบุลามดิบีญิงูนี่นี่เลยบีญิงูนะซีซั่นหน้ามาเว้ยนิงลาบาอปินี่บาโอเคบากูอาทิตย์เป็นหน้ามาบาโอเคไหนอาพี่บาเนาะกูมาพี่เอากูอาทิตย์เป็นนายซีจีเนี่ยสาเหตุมาวันที่วันละกูมีอย่างเงี้ยเสียอาทิตย์ก็สังอาทิตย์ที่แล้วเดี๋ยวลูกกูอาทิตย์เดียวสังอาทิตย์ที่แล้วโอเคบาอาพี่บาเนาะกูอาทิตย์เลยอาพี่บาเลยตายยานะกูอาทิตย์เลยตายยานะเนาะกูก้องโจ้ตัวตะลุยยานะกว่าที่กอมตะอุลาครับกว่าที่อกูถองพี่นะตะตาจีก็ถองพี่นะเนาะตะลุยยาละกว่าที่ละตะลุยยาละเนาะ2รอบตะลุยยาละกอมตะอเสถอริยะแทนริยะตาละเข้าบ่ละสันริยะเสถอก้าวมาละเนาะตะป๊อกจุบ่ฮู้เนาะอกูกอมตะเว้ย2รอบละตะลุยยาละเอสพีบ
အခုဆိုဝန်သူရိပါနော်ဝန်သူရိပါကိုအထီတို့တမခံရသုံးမကျပဲမမီကျောင်းဆရာပွဲထိုင်းနိုင်မှာဆက်ဆိုင်ထိုင်းနိုင်မှာပုတ်ခဲ့ပါပဲကစားသမားမျိုးဆိုအားပေးလို့ရတာနော်ထိုင်းကလည်းအားပေးလို့ရကိုဘမပြီးသားလည်းအားပေးလို့ရတာနော်အားပေးလို့ရတာကျဲတဲ့ကစားသမားအားပေးလို့ရပါတယ်မုံနေတယ်မကြည့်ဘူးတဲ့အပြင်မှာနည်းနည်းလေးအောင့်နေတယ်နော်ဘုရားဒီလောက်ပဲလွင့်လိုက်ရတယ်ကျောင်းဆရာပွဲဘယ်နေ့ရမှဒီနေ့ထက်မှလားမနေ့ကထက်မှကြပါလေဆိုင်းသာတာရနင်းပဲပြောင်းငမင်းပဲပြောင်းနေလဲဆိုငမင်းကဘီးမထိုင်လားငမင်းကထိုင်ကနေအပင်းနေပါလေဟုတ်ကဲ့အပင်းပါနော်ထိုင်ရတယ်ထိုင်ရနေရောက်တဲ့အတိုင်းကခတ်ခံတဲ့ကိုဟုတ်ပါတယ်ထိုင်ရနေရောက်တဲ့အတိုင်းကခတ်ပြီးတဏီကိုခတ်နိုင်တယ်နော်ဖြစ်စေလို့ဖြစ်ပါတော့တဏီကိုခတ်နိုင်အခက်ရရင်တို့ကပျော်တာတို့ကချိန်ခက်ရရင်ပြီးတော့ဗန်ကောက်နေပြန်လို့ရပြီလားဆိုဗန်ကောက်နေပြန်လို့မရပါဘူးเนาะကျွန်တော်တို့ကလာမိဘတွေနေမပေါ်လို့ကိစ္စစီလို့ပြန်လာတာเนาะဟုတ်ကဲ့ပါဗန်ကောက်နေပြန်ပြီးပြန်တက်လာလို့မရသေးပါဘူးเนาะဗန်ကောက်နေပြန်ပြီးပြန်တက်လာလို့မရသေးပါဘူးเนาะဖြစ်စီရင်ကောင်းတယ်ဟုတ်ကဲ့ပါကိုမင်းအတန်စားချင်းနေလားကိုမင်းမအားသေးဘူးကိုမင်းဘယ်ရောက်အောင်လုပ်ဒီကိုမင်းကဘီဘီသရီးဝမမသရီးဝမဒီကောင်းလို့နောက်ကောင်းတယ်ချင်ရတယ်ဟုတ်ကဲ့ပါကျွန်တော်ဆက်ပြီးတော့ဆက်ပြီးရအောင်ငွေဝင်မှာလေဟုတ်ပါတော့ဆက်ပြီးဟုတ်ဆက်ပြီးချိန်ပါဗျာအတိဆက်ပြီးနော်ဆက်ပြီးချက်ပါအတိဆက်ပြီးနော်13ပါအမမတက်သေးပါ13ပါနော်ဟွာထီတို့တမကြာပါကြာပါဒီကွယ်ကပါခံကောင်းလိုက်ဝါအဖေပေးကြာဦးလားလာခဲ့လာခဲ့ကွာ2 3ပါမှနော်ကွာတိတော့သမရပါပြီနော်2 3ပါနော်တိစစ်တိုက်တာမဝင်လိုက်ဘူးနော်2 3ကိုဆက်တာဟုတ်ပါဘူးနော်ဟုတ်ပါဘူးကိုလွတ်ပြီးတော့ဟောပါတယ်အခုလွတ်ပြီးတော့အယောင်နော်အယောင်ကိုမင်းရဲ့တငယ်ချင်းနော်ဆက်ဖို့မနေရလားဟုတ်ကဲ့ကျွန်တော်ပြအနည်းကတသားချင်းထုတ်ကြံပွဲတီးဦးနော်တိုင်ကကုတူပဲဘလောက်ရလဲဆိုကိုသူကသူများစီတာစီလောက်ပဲသူကယူတာနော်ကိုသူကစိတ်ရင်ကောင်းရတယ်ဒီကကြော်ကြော်အပိပါနော်ကိုသားကြီးလည်းကောင်းပါတယ်နော်ကိုသူလည်းကောင်းပါတယ်နော်ဟေးဝေးပါလေဟုတ်ကဲ့ဒီကူလည်းဒီတော့ကိုအပီနေတယ်ဟုတ်ကဲ့ပါကျေးဇူးပါတယ်ဟုတ်ကဲ့ဘာသာကူပြန်ကျေးဇူးပါကူလည်းလည်းပြီးတော့အပီနေတယ်ဟုတ်ကဲ့ပါကျေးရတော့မသိဘူးနော်ကျေးရတော့များတာကျေးရတော့များတာနော်ကျေးရတော့များတယ်တေဝဖြစ်ဖြစ်ဆိုကျေးရများတာပဲကွာကျေးမနေဘူးနော်ဟုတ်ကဲ့အော်လောင်းပြန်ပါကြည်လေကဟုတ်တယ်မြန်မာကအမေလားမြန်မာကလိမ္မော်ရောင်ပါနော်မြန်မာကလိမ္မော်ရောင်ပါထိုင်းကအင်ဂျီချုပ်ကိုပြီးဒီမှာထိုင်းကအင်ဂျီမပါဘူးနော်အစီမောနေပြီဟဲ့ဟိုဒီစီချက်ချောက်တော့ကျေးဇူးပြပါလားမကြည့်ရတဲ့ဝါဒနာစင်တွေကြည့်အောင်လို့ပြီးလို့ရတယ်အယောင်လည်းကောင်းပါလားဟုတ်ကဲ့ပါဒီစပန်ဖူကိုကျလို့တဲ့အကူလားဟုတ်ပါတယ်စပန်ဖူကကိုတင်ကိုကျလို့တဲ့အကူလားဟုတ်ပါတယ်ကြီးများလားကိုကြီးများပါတယ်နော်ကြီးများပါတယ်အမေရိကန်ကအပိပါတယ်အပိပါနော်ဗင်နဂါပြအပိပါအပိလို့ရပါတယ်ကိုကျတဲ့အကစားသမားကိုအပိလို့ရတာနော်ဖိစီကဝါရဝါရကစားနိုင်ဟုတ်ပါတယ်ဖိစီကဝါရဝါရကစားနိုင်20ပြည့်တယ်နော်ဖိစီကအာ
လည်းလည်းပြီးတဲ့အမိလေးကျေးဇူးပါတဲ့အခုကြည့်တာပါခေါင်းတလားလို့ကများရွယ်ကျွန်တော်တငယ်ချင်းတွေတော့များရွယ်အားပေးပါနော်ပုံကြီးလည်းပုံကြီးကမအားလို့ကျွန်တော်လွင့်ပြတာဒီကွေးတော့နိုင်ဖို့မလိုတော့ဘူးကြအခု7 6မှာနော် 25 ကိုအတိတော့နမထိုင်းငါမရတာပြီနော်အားပေးပါပေးကစားလို့မရဘူးအားပေးလို့ရပါတော့နော်ကစားလို့ဆိုမင်းဘလောက်လောင်းလဲကိုမင်းကမလောင်းပါဘူးနော်ကိုမင်းကမလောင်းတော့ကိုမင်းကအိုးဘက်ချမ်းမှာစီးနေကိုမင်းကအပိပါလိမနာတော်ရီတော့တမထရပါပြီ။စပါကအပိရဘယ်ကွင်းလဲဆိုဘူတော်တော့ဖအောင်တစ်ဖက်ကဘူတော်ကွင်းမှာနော်ဘူတော်။လူပိတဲ့လူမင်းမချော်လိနိုင်ရလေ။ကျေးဇူးတင်ပါတယ်ပီတာဆူမင်းပြပါသေးတယ်။မဘလောက်စီးပြီလဲဆိုတော့ငါမသုံးမပါနော်။ထိုင်းရငါမရတာတော်ရီတော့သုံးမပဲရသေးတယ်နော်။ကျောင်းဆန်တဲ့အဖြစ်ပဲဒီနေ့လာဆိုတော့ဟုတ်ပါတယ်နေ့လည်တော့ဖြစ်မှာပါတော့နေ့လောက်ဖြစ်မယ်လို့ပြောတာပါနေ့လည်တော့တနိုင်တနိုင်လောက်ပေါ့ပါလေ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 ခိုင်းချောမရတာပြီနော်73ပါနော်73ပါအခုခိုင်းတမတ်ထရပါပြီနော်ပသာကြီးတိုက်တယ်လို့ဖိပဖန်လို့ရပါတယ်နော်အခုခိုင်းက6မဗမာက3မမြန်ပြည်ကအပင်းနေပါဆရာဟာဟာအာပီးရပါနော်ချင်းသမားဘယ်လိုလဲအာပီးရပါနော်တတကြီးကဆယ်လဲရတယ်မဆိုးဘူးအထက်လက်ကလည်းညင်နေတာပဲဟုတ်ပါတယ်နော်ကောင်းပါနော်ကိုအထက်လည်းကောင်းပါနော်တတကြီးလည်းကောင်းပါနော်အားပေးပါနော်ကိုမင်းလားကိုမင်းဟိုဘက်ချမ်းမှာရှိနေတာပြရလားမလို့ဟိုအနောက်ဘက်မှာဟိုပြောနေဟိုနောက်မှာဟိုနောက်မှာအင်းကြီးဖြူလေးနဲ့ဟာကိုအထက်တော့နောက်ဘက်မှာကိုမင်းအမပြောတာ73ပါနော်အမ73ပါခိုင်းနေ6မှဘယ်မှာ3မှအပိမရယ်ကိုအထည်ရယ်ဟုတ်ကဲ့အပိပါနော်ကျွန်တော်တို့လည်းနိုင်စီရှင်တယ်ကိုအထည်တို့နိုင်စီရှင်တယ်နော်အဲခေါင်းသက်ဆိုတာထိုင်းလို့ခေါင်းမနိုင်ဘူးဒီနေ့နေ့ခေါင်းသက်နော်နိုင်စီရှင်တယ်ဒီနေ့ကျွန်တော်ကိုတို့ပဲအပိပါနော်တင်းကြီးလို့တခွန်းလောက်ပြောပေးပါတောင်းဆက်အပိပစီလာထိုင်းကပူကောင်းနေတယ်တဲ့အောက်နေထိုင်းကကောင်းပါတယ်နော်ဟုတ်တယ်အဘပေါ်ကအမြဲတမ်းပြောနေအဘကတခါမှမမဲ့ပါဘူးအဘဒီလိုပဲချင်းခတ်တာစကားနဲတဲ့အဘကဟာစကားပြောစကားနဲတဲ့အဘကဖြစ်စင်မို့ဖြစ်စရာစကားနဲများသေးတယ်အဘ73နော်ထိုင်းနေခုနမှပမာ3မှနော်ဟုတ်ပြီသတားကြီးအမားများနော်မဟုတ်တယ်နိုင်ထားတယ်ကျောင်းဆရာနဲ့နိုင်ထားတာဟုတ်တယ်ထိုင်းနိုင်ထားတော့ကျောင်းဆရာနဲ့ရဟုတ်ကဲ့ကျွန်တော်ကကွန်မီနိုင်စီရှင်တယ်ဆာမေချေမောဆက်လို့နိုင်မှာတယ်ဟုတ်ကဲ့ပါဘယ်ကစားသမားသူအပီးလို့ရတယ်နော်ဟုတ်တယ်ကကြည်လာထိုင်းနေထိုင်းနေရအဲ့3ပါအဲ့3နော်ကွင်းချဲသွားပြီးတော့တသားကြီးဖောင်းသွားတယ်
tan thain ya sim ma tua thi lo tou ma ba ya thi da na ho ai tri ba na ma ma ku min la bi di ba cha ma ku min la bi ho de ko ku ma ti ye si sin lo ma ku la si sin lo ku la cha cha ji ara ra ga ko ji a ga ma ta pa ra ai ti ya si sin lo pi ya a me yo da lo bi ya ba ya de ya a a ဒီမှာကိုမင်းကိုမင်းတွေ့ရတယ်။အဲ့ဒီလောင်းနေမြင်လာလေ။ငါ့ရှင်။အောင်းမပါဘူး။ဘောဓာတွေအများကြီးပဲရအောင်။စမဘူးကအနေနဲ့မပေါ့။အဲ့ဒီပြည့်စုံပြီးအိတ်ပဲ။ဘယ်နှစ်ပေါင်းများလားတွေ့ကြတယ်။ဟာငောက်ဟောနှစ်ကိုစဉ်။ဘာကြီးလဲ။နှစ်လောက်ပြီ။အားကျကတော့ပါရ။ရှက်ပေးပါလေအစု10ထောင်းမှတွေကတော့ထိုင်းနေတာတယ်လို့ပြောရမှာနော်။เสถาเลยอ่ะอารมณ์มาไทม์แม็กก็ไล่ไปแล้วมันไม่เข้าเลยไม่เปล่าเลยไม่เปล่าไม่ไทม์แม็กก็ไล่ไปมิ้งก็งาเมาท์ลงมาไม่เปล่าเลยโจเสียดูดูไปกัดนี่ไม่เข้าเลยอ๋อไทม์แม็กก็โจเสียล่ะกูอ่ะได้อัพเดทไม่ได้เลยมาบ้าแล้วแบบชีวิตไม่เปล่ามางาชีวิตมีชีวิตชีวิตชีวิตยาล่ะซะအထင်းနဲ့ချောင်းဆက်ဘယ်ကြမ်းမှကြည့်ကောင်းပါဟုတ်ပါတယ်နော်အမကအမကကိုနည်းနည်းကြွားပါရင်တော့အမအဲ့သတိပါနော်အမသသာကြီးကောင်းတက်တာမာများဟုတ်ပါတယ်ကောင်းပါနော်သသာကြီးကောင်းကောင်းပါနော်သတိအိပ်ပါနော်ချက်မချိန်ကွာဒီတော့တမရပြီနော်ကွာဒီတော့နော်တလုံးပေါက်ပါပြီဖူအိပ်ပါနော်အမဖူအိပ်နော်ဖူအိပ်ပါဗျာဟေးဟေးဘီဘီဟောဘယ်ဘယ်ဘယ်အောက်ကဘယ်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 ဘာလို့လဲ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 ဘာလဒီစီပဲအားလုံးပါတော့ဖာအိတ်ပါအာဖာအိတ်ပါနော်ကွာတိတမရပါပြီနော်ဖာအိတ်ပါနော်ကွာတိတမရပါပြီနော်ဖာအိတ်ပါတမထရပါပြီsorry ပါတော့95ပါတသားကြီးတလုံးမာပါပြီတိုက်လို့မဝင်ဘူးတသားကြီးများတယ်များပါဘူးမင်းတို့ဖုန်းနဲ့ကြည့်ရမ်းလား5 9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 ကြည့်ချင်းတော့ပဲဗျာ။အော်ဘောလေးအားကောင်းတယ်။ဒီကကြီးပဲ။ဆက်နိုင်ပါ။ဆက်နိုင်ပါ။ဟုတ်ကဲ့ပါကို။ဟုတ်ကဲ့လား။ကျွန်တော်ထိုင်းမှာပြောပြရတယ်နော်။ဆက်လို့ဝင်တော့မှာ။ဘေးချုံးနေတယ်။ဘေးချုံးနေတာ။ဆက်နိုင်ပါ။
来嘛，新来吧，来。小米车嘛，来四百个。小米车嘛，那来四百个。怎么没电了？喂吧嘞，喂吧嘞，啥比前面那新来吧那？来是吧？这大鸡都麻完了，我阿弟都点了没有？不该要啊。怎么样？那有啊，你有点。张氏啊，那往那边嘛，谁带的？来去，啊？李家贵，李家贵，那往那边吧嘞。张氏啊，那往，是不是当年那往那边？二十现在的话，今年的话多开了，是吧？哇，这么高！来四包，来四包，拉丝吧，那嘛拉丝吧，还有什么？我这都穿嘛个样子的啊，单腰裤了，单腰裤了，单腰裤了那边，那嘛那泥边吧，哪里都是泥边，没一家贵，一家贵泥边了。我这个又比较大了。没没钱，但是还没了。我跟你，我跟你，早上，阿皮把那背个着，阿皮厉害了，阿哥。阿弟也穿的哟，哪里人家话的？两岁吧，哥。好的，过来，带包个带。哥，俺那个来下。高嘛的，这大衣在高嘛的，然后刚出来。新了吧，那？新了吧？没新了吧？阿弟龙米啊！阿弟龙米做呀，我做过，今年也变了，白给你点。白给你吧。三百钱吗？十一百八百。十一百八百。给咱们比例呢？哎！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 
ごめん、ごめん、いいじゃん、かわいい。これ、こういう芝居だな、こ
我又没那个面了。啊。怎么也是？你啊，这是你谁来的吧？我这个面。我的我的我的家里面。妈妈的喏，看他妈他家娃逼，再说了，煮哎娃嘛煮哎娃呢？那大姨他妈没米得捞呢，不过是好哎娃呢，十多嘛十嘛。剩下的呢？Thank you.
哇
ွင်ဝင်ပါ。啊，对呀，完了啦！กวาดิกองมาแล้วเสียท่าดิกวาดิกองมาแล้วผมเนี่ยสุดลงไม่ช้าปัดแล้วก็รับก่อนสู้ใจนะชอบเราเหงาใจมึงก็เลยไปมานะสนมัสลีมานะสนมันเนาะพิเศษตรงไหนวะล่ะพิเศษไปแล้วก็มาครับพิเศษมันสนมันสนมันนายาชิดาเลยเนาะมาบ้านตะตาเยอะมาดิงาบิอำเภอเปี้ยงมาเลยนะตัวละทั้งเนี่ยตําบลชาวเนาะอันนี้เราก็มาอันนี้เราก็มาแล้วก็เอาเรื่องชินาแล้วก็มาบ้านมาทําดิเนี่ยสิบชั่วโมงเลยตอนนี้ตอนนี้ชมพู่เลยอ่ะนะเนาะကျေးဇူးများတယ်ဗျာလေကျွန်မရဲ့တိုင်ပြည်ချစ်သူတွေအားလုံးရဲ့ပြည်ထောင်စုကြီးအကျိုးများပါပါဘူး။ကျေးဇူးများပါလေ။ဘာလို့ကျင်းနေတာဘယ်လိုလဲ။လဲဟောလို့လား။ဖြောက်လား။အပေါ်ကိုမြောက်လား။ဒါမြောက်လိုက်လေ။အေးမြောက်တယ်။ရော့။လဲပြော။